အားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ပတ်ကမ္ဘာမြန်မာမီဒီယာမြင်ကွင်းကန္တကနေဘယ်လိုက်မှုတွေချက်ချင်းရဖို့တောင်းဆိုလိုက်တဲ့အဘီဘီဆိုင်ရာအမျိုးသမီးများနေ့အကြောင်းကိုတင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ပြီးသွင်းနိုင်ပါမလာရှိရနေ့ကိုအဘီဘီဆိုင်ရာအမျိုးသမီးများနေ့ဖြစ်သတ်မှတ်ပြီးကမ္ဘာတဝန်းလုံးမှာအမျိုးသမီးအခွင့်အရေးနဲ့ကြားမှတန်းတူညီမျှရေးတို့အတွက်အသိမြင်များ
နှစ်နောက်ပိုင်းဆက်မှုဖွင့်ပြိုးတဲ့နိုင်ငံတွေမှာအမျိုးသမီးလုပ်သမားများဟာလောက်ခလာစာမညီများမှုမတရားကောင်းပုံဖြတ်ခံရမှုလုပ်ငန်းခွင်မှာလိမ်ပိုင်းဆိုင်ရာကောင်းပုံဖြတ်ခံရမှုနဲ့ထိပါးနှောက်ယှက်မှုကျန်းမာရေးနဲ့တားဆက်ချခြင်းဆိုင်ရာစောင့်ရှောက်ခွင့်များဆုံးကြုံပြီးလူအခွင့်အရေးများချိုးဖောက်ခြင်းခံခဲ့ကြရပါတယ်1908ခုနှစ်မှာတော့အမျိုးသမီး1000ကျော်ဟာအမေရိကန်နိုင်ငံနယူးယောက်မြို့လမ်းမများပေါ်မှာချီတက်ဆန္ဒပြကြပြီးအမျိုးသမီးများမဲပေးခွင့်ရရှိရေးမျှတသောအလို့ရှင်သတ်မှတ်ပေးရေးအမျိုးသားများနဲ့လောက်ခလဆက်ဒန်းတူရရှိရေးတို့အတွက်တောင်းဆိုခဲ့ကြပါတယ်1910မှာတော့ဒိန်းမာနိုင်ငံကိုပင်ဟေဂင်မြို့မှာနိုင်ငံတကာအမျိုးသမီးအလို့သမားညီလာခံကိုကျင်းပခဲ့ပါတယ်အဲ့ဒီညီလာခံမှာဂျာမန်ဆိုရှယ်ဒီမိုကရက်တစ်ပါတီအမျိုးသမီးဌာနခေါင်းဆောင်ကလာရာဇကင်ကအမျိုးသမီးများအခွင့်အရေးဒန်းတူညီများရရှိရေးအတွက်နှစ်စဉ်ရက်တရက်သတ်မှတ်ပြီးနိုင်ငံတိုင်းမှာကျင်းပဖို့အဆိုတစ်ခုတင်သွင်းခဲ့ပါတယ်။အဲ့ဒီညီလာခံကိုနိုင်ငံပေါင်း18နိုင်ငံကအလို့သမားသမဂ္ဂများဆိုရှယ်လစ်ပါတီများမှအမျိုးသမီး100ကျော်တက်ရောက်ခဲ့ကြပြီးကလာရာဇကင်ရဲ့အဆိုကိုသဘောတူညီခဲ့ကြပါတယ်။အဲ့ဒီသဘောတူညီချက်ကြောင့်1912ခုနှစ်မှာမတ်လ19ရက်နေ့ကိုအပြည်ပြည်ဆိုင်ရာအမျိုးသမီးများနေ့အဖြစ်စတင်သတ်မှတ်ခဲ့ကြပြီးအမျိုးသမီးအခွင့်အရေးအတွက်တောင်းဆိုခဲ့ကြပါတယ်1913မှာတော့မတ်လ10ရက်နေ့ကိုအပြည်ပြည်ဆိုင်ရာအမျိုးသမီးများနေ့အဖြစ်ပြောင်းလဲသတ်မှတ်ခဲ့ကြပါတယ်1985ခုနှစ်မှာတော့ကမ္ဘာကုလသမဂ္ဂအဖွဲ့ကြီးကမတ်လ10ရက်နေ့ကိုအပြည်ပြည်ဆိုင်ရာအမျိုးသမီးများနေ့အဖြစ်တရားဝင်သတ်မှတ်ပြီးစတင်ကျင်းပခဲ့ပါတယ်ယခုနှစ်2022ခုနှစ်အတွက်အပြည်ပြည်ဆိုင်ရာအမျိုးသမီးများနေ့ဆောင်းပုဒ်ကတော့ Break the Bias ဗလိုက်မှုတွေချက်ချင်းရဖြစ်ပါတယ်မြန်မာနိုင်ငံမှာလည်း2010ပြည့်နောက်ပိုင်းမတ်လ10ရက်နေ့ကိုအပြည်ပြည်ဆိုင်ရာအမျိုးသမီးများနေ့အထိမ်းအမှတ်ပွဲတွေကိုအမျိုးသမီးအဖွဲ့အစည်းတွေကဦးဆောင်ပြုလုပ်ခဲ့ကြတာတွေ့ရပါတယ်နှစ်စဉ်မတ်လ10ရက်နေ့မှာအခမ်းအနားပွဲတွေပြုလုပ်တာအပါအဝင်အမျိုးသမီးခွင့်ရေးများကိုအများပြည်သူသိရှိအောင်လှုံ့ဆော်တဲ့ပွဲတွေအမျိုးသမီးများအခွင့်ရေးနဲ့ဆိုင်တဲ့စကားဝိုင်းတွေပြုလုပ်ပြီးမီဒီယာတွေကနေထုတ်လင်းတာတွေပြုလုပ်လေးရှိပါတယ်ဘာကြောင့်အမျိုးသမီးများနေ့အခမ်းအနားပွဲတွေအမျိုးသမီးခွင့်ရေးတွေအတွက်စီယုံလှုပ်ရှားမှုတွေလုပ်ရတယ်လဲဆိုတာကိုအမျိုးသမီးအရေးတက်ကြွလှုပ်ရှားသူတအူးဖြစ်တဲ့ဒေါခင်လေးကအခုလိုပြောပါတယ်အဓိကကျင်းပရတဲ့ရည်ရချက်ကတော့အမျိုးသမီးများကိုဂုဏ်ပြုနိုင်ဖို့ဖြစ်ပါတယ်နံပါတ်1အချက်ကတော့မူဝါဒချမှတ်သူတွေအစိုးရအဖွဲ့တွေဥပဒေပြုသူတွေအနေနဲ့အမျိုးသမီးများဖွံ့ဖြိုးတိုးတက်ရေးအတွက်အစီအစဉ်တွေကိုချမှတ်ထည့်သွင်းနိုင်အောင်အတွက်လှုံ့ဆော်မှုပြုလုပ်နိုင်ရန်ဖြစ်ပါတယ်။နံပါတ်3အချက်နေရာတော့အများပြည်သူတွေအနေနဲ့လည်းအမျိုးသမီးတွေရဲ့အခမ်းကဏ္ဍအရေးကြီးပုံနိုင်ငံဖွံ့ဖြိုးတိုးတက်ရေးမှာအမျိုးသမီးတွေရဲ့ပါဝင်ဆောင်ရွက်မှုတွေကိုပိုမိုသိရှိနိုင်အောင်အတွက်အသိပညာပေးဖို့ဖြစ်ပါတယ်။ဒီရည်ရွယ်ချက်အဓိက3ချက်နဲ့ပဲကျမတို့မြန်မာနိုင်ငံမှာလည်းအပြည်ပြည်ဆိုင်ရာအမျိုးသမီးများနေ့ကိုကျင်းပပြုလုပ်လာခဲ့ကြတာဖြစ်ပါတယ်။အခုလိုခက်ခဲတဲ့ကာလမှာတော့ကျမတို့ဟာပုံစံတစ်မျိုးပြောင်းပြီးတော့ဆိုရှယ်မီဒီယာတွေအွန်လိုင်းတွေကနေတဆင့်လည်းရနိုင်သမျှနီးနဲ့အမျိုးသမီးများနေ့ကိုလည်းဆက်လက်ကျင်းပပြုလုပ်နေကြပါတယ်။မြန်မာနိုင်ငံလူဦးရေရဲ့တဝက်ကျော်ဟာအမျိုးသမီးတွေဖြစ်ပါတယ်။ကမ္ဘာ့ဘဏ်ရဲ့2020စာရင်းအရမြန်မာလူဦးရေမှာအမျိုးသမီးက 51.8% ခန့်လုံးရှိတယ်လို့သိရပါတယ်။အမျိုးသားဦးရေတဲ့အမျိုးသမီးဦးရေကပိုများနေတာတွေ့ရမှာဖြစ်ပါတယ်။ဒါကိုကြည့်ရင်အမျိုးသမီးတွေဖွံ့ဖြိုးတိုးတက်ရေးဟာနိုင်ငံဖွံ့ဖြိုးတိုးတက်ရေးနဲ့ဆက်စပ်နေတယ်ဆိုတာသိတာထင်ရှားလာပါတယ်။ဒါကြောင့်အစိုးရမူဝါဒချမှတ်သူတွေဟာအမျိုးသမီးတွေရဲ့အခွင့်အရေးအမျိုးသမီးတွေဖွံ့ဖြိုးတိုးတက်ရေးနဲ့ခေါင်းဆောင်မှုခန်းကဏ္ဍမှာအမျိုးသမီးတွေပုံမူပါဝင်ရေးကိုအလေးထားဖို့လိုအပ်တယ်ဆိုတာအထူးပြောဖို့လိုလိမ့်မယ်မထင်ပါဘူး။အခုလက်တလောဆင်နွှဲနေတဲ့မြမຫນွေဦးတော်လှန်ရေးကြီးကိုကြည့်ရင်လေအမျိုးသမီးတွေရဲ့အင်အားအမျိုးသမီးတွေရဲ့အခမ်းကဏ္ဍကိုအထင်ရှားတွေ့မြင်ကြရမှာပါ။မြေပြင်ကနေခေါင်းဆောင်မှုပိုင်းအထိအစင်တိုင်းကဏ္ဍတိုင်းမှာအမျိုးသမီးတွေပါဝင်ဆောင်ရွက်နေကြတာကိုတွေ့ကြရမှာပါ။မြမຫນွေဦးတော်လှန်ရေးကြီးမှာအမျိုးသမီးတွေဟာရှေ့တန်းကနေရွရွချွန်ချွန်ပါဝင်ပြီးမတရားမှုကိုတိုက်ထုတ်လျက်ရှိပါတယ်။
တမိုင်းရဲ့အရွေးတစ်ခုမှာတဒတ်တအားပါဝင်ကြတဲ့အမျိုးသမီးတွေကိုဂုဏ်ပြုတဲ့အနေနဲ့အပြည့်ပြည့်ဆိုင်ရာအမျိုးသမီးများနေ့မှာပါဝင်ဆင်နွှဲကြဖို့ဖိတ်ခေါ်တဲ့အကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့အမျိုးသမီးလူငယ်နဲ့ကလေးငယ်ဆိုင်ရာဝန်ကြီးဌာနရဲ့ Facebook စာမျက်နှာမှာဖော်ပြထားတာတွေ့ရပါတယ်။ဒီနေ့အတွက်သူတို့ရဲ့စောင်းပုတ်ကတော့ဗက်လိုက်မှုတွေချက်ချင်းရအာနာရှင်စနစ်အမြင့်ဖြတ်ဖြစ်တယ်လို့ဖော်ပြထားပါတယ်။အမှန်တကယ်တော့အမျိုးသမီးအခွင့်အရေးဆိုတာလူအခွင့်အရေးတစ်ရပ်ပါပဲ။တောင်းယူနေရမယ့်အရာတောင်မဟုတ်ပါဘူး။လူသားတိုင်းရရှိရမယ့်မိုးရပါအခွင့်အရေးပါ။အမေရိကန်နိုင်ငံသားရေးဝန်ကြီးအဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ဟစ်လာရီကလင်တန်ကတော့လူအခွင့်အရေးဆိုတာအမျိုးသမီးအခွင့်အရေးပါပဲ။အမျိုးသမီးအခွင့်အရေးဆိုတာဟာလေလူအခွင့်အရေးပါပဲလို့ဆိုပါတယ်။ဒါကြောင့်အမျိုးသမီးတွေကိုခွဲခြားဆက်ဆံတာ၊နှိမ်ချတာ၊ခြံလှပ်ထားခဲ့တာတွေကိုရပ်တန့်ပြီးအမျိုးသမီးတွေရဲ့စွမ်းဆောင်ရည်တွေကိုအတိမတ်ပြုဖို့လိုပါတယ်။ဒါမှသာလူအဖွဲ့အစည်းကြီးဟာပိုမိုဖွံ့ဖြိုးပြီးငြိမ်းချမ်းသာရမှာဖြစ်ကြောင်းပါခင်ဗျာ။